အားလုံးပဲမင်္ဂလာပါကျွန်တော်တို့ MMPR အောင်စုပါကျွန်တော်ဒီနေ့လုပ်ပေးမယ့်ဗီဒီယိုကတခြားဗီဒီယိုတွေနဲ့ကွဲသွားလိမ့်မယ်လို့ထင်တယ်ကွဲထွက်ကောင်းကွဲထွက်လိမ့်မယ်ဘာလို့လဲဆိုတော့ကျွန်တော်ဒီနေ့ဖုန်းတစ်လုံးကို setup ဘယ်လိုလုပ်မလဲ software ဘယ်လိုသွင်းမလဲဆိုတာကိုပြောပြပေးသွားမှာပေါ့နော် setup ဘယ်လိုလုပ်မလဲဆိုတာကျွန်တော်ဘူးတွေကဖုန်းကိုထုတ်လိုက်ပြီးတော့ software ဘယ်လိုသွင်းမလဲပေါ့နော်အဓိကလူရင်းတို့ရှင်းပြောရရင်တော့ဟာမင်းကလည်းကွာဖုန်းတစ်လုံးကိုပဲဒီ software သွင်းတာပဲဘာရင်များစဉ်းစားနေကြရှိလို့လဲဘာဒီဖုန်းကိုဘူးတွေကထုတ်ဒီကောက်ကက်သွင်းလိုက်ပေါ့နော်အဲ့လိုတန်းပြီးတော့ complaint တွေတက်လာရင်တော့ခဏဆောင်ပါကျွန်တော်ပြောပြပေးမယ်ဖုန်းကတခြားဖုန်းတော့မဟုတ်ဘူး HMS Huawei mobile service တွေကိုပဲတုံးထားတဲ့ဖုန်းတစ်လုံးမှာကျွန်တော် software တွေဘယ်လိုသွင်းမလဲနောက်ပြီးတော့ဒီဗီဒီယိုမှာဒီ application တွေဘယ်လို down မလဲနောက်သုံးလို့မရရင်ဘာရှိမလဲဆိုတော့အဓိကထားပြောပြပေးသွားမှာဆိုတော့ကျွန်တော်စလိုက်တာပေါ့အဲ့တော့ခုနကမှကျွန်တော် reset လုပ်ထားတဲ့ဒီ Huawei Nova 7S ကဒီမှာရှိမယ်အရင်ဆုံးကျွန်တော်ပုံမှန်အတိုင်းပဲ Wi-Fi ချိန်မယ် single ထည့်စရာရှိရထည့်မယ်ပြီးရင်သူပြောတဲ့ setup တွေအတိုင်းပဲကျွန်တော် agreement ဘာညာပေါ့နော်အကုန်လုံးတစ်ဆင့်ချင်းစီလုပ်သွားမယ်ဒါကတော့ပုံမှန်အတိုင်းပဲအခုဆိုရင်ကျွန်တော်တို့ဒီ home screen ရောက်သွားပြီပုံမှန်တိုင်းပဲဒီ system app တွေနဲ့တွင်းထားပြီးသား app တွေပါလာလိမ့်မယ်ဒါပေမဲ့ကျွန်တော်သုံးနေပြတဲ့ social media app တွေတခြားကျွန်တော်တို့သုံးပြတဲ့အဓိက productivity app တွေနဲ့ game တွေစတာတွေကိုကျွန်တော်ဆက်ပြီးတော့ download လုပ်မှာပေါ့နော်ဒီနေရာမှာကျွန်တော်တို့ဒီ application တွေကို download ဆွဲတာမပြခင်ဘာလို့သုံးပြီးတော့ဒီ application တွေကို download လုပ်လဲဆိုတော့ကျွန်တော်တစ်ချက် mention ပေးခြင်းတယ်အခုချိန်ဒီလူတော်တော်များများဒီ Huawei ဖုန်းတွေကန်နေကြတယ်ပေါ့နော်ဒါပေမဲ့ app gallery ဆိုတာကိုသူတို့သုံးဖို့မသိကြသေးတဲ့သူတွေရှိသေးတယ်ဆိုတော့ဒီ app gallery ဆိုတာဘာလဲဆိုတော့ Huawei ကထုတ်ပေးထားတဲ့ app store တစ်ခုပေါ့နော်သူတို့ဒီ application တော်တော်များများကိုဒီ app store က download ဆွဲလို့ရအောင် Huawei ကလုပ်ပေးထားတယ်ဒါပေမဲ့ဒီ app gallery က Huawei အနေနဲ့ဒီအားစိုက်လာတာအရင်မကြသေးတဲ့အနေအထားတစ်ခုဆိုတော့ကျွန်တော် application အားလုံးလိုချင်သမျှ application အားလုံးဒီ app gallery ထဲမှာတော့မရနိုင်သေးဘူးဒါပေမဲ့ local မှာကျွန်တော်အသုံးများတဲ့ဒီ Viber လို့ application တွေနောက် Zaga လို့ application တွေကြတော့ဒီ app gallery ကနေပြီးတန်းပြီးတော့ download ဆွဲလို့ရတယ်တခုသဘောကျဖို့ကောင်းတာ application တွေ download ဆွဲဖို့အတွက် Huawei account တွေဘာညာဖွင့်စရာမလိုဘူးဒီ app gallery လေးဖွင့်ပြီး agree လုပ်ပြီးတန်းပြီးတော့ download ဆွဲလိုက်အောင်ပဲဒါပေမဲ့ခုနကကျွန်တော်ပြောခဲ့လိုမျိုးပေါ့နော်ဒီ app gallery ကစထားတာမကြသေးတဲ့အခါကျတော့ကျွန်တော်လိုချင်သမျှ app အကုန်လုံးကဒီ app gallery ထဲမှာမရှိသေးဘူးအဲ့လိုမရှိသေးတဲ့ application တွေဆိုကျွန်တော်ဘယ်လို download ဆွဲမလဲပုံမှန်အားဖြင့်နှစ်လမ်းသုံးလို့ရတယ်ဗျာဒီ browser နေပြီးတော့ဘာညာ .apk ဆိုပြီးရိုက်ပြီးတော့ရှာပြီး download တန်းဆွဲလို့ရတယ်နောက်တစ်နည်းကတော့ Huawei ကလုပ်ပေးထားတဲ့ features တစ်ခု beta set ဆိုတာbeta set ဆိုတာကလည်းကျွန်တော်တောက်လျှောက် Huawei ဖုန်းတွေ review လုပ်တာတွေ impression လုပ်တာတွေမှာအမြဲလိုထည့်ပြောပြခဲ့တဲ့ features တစ်ခုအဲ့ကောင်ကကျွန်တော်တော်တော်လေးလဲသုံးဖြစ်တယ်သဘောလဲကြားရတဲ့အတွက်အဲ့ကောင်အကြောင်းလေးကိုကျွန်တော်ဒီနေရာမှာ mention နည်းနည်းလေးထပ်လုပ်ပေးခြင်းနဲ့နောက်တဲ့ beta search ရဲ့အားသာချက်တစ်ခုကဒီကျွန်တော်ဝင်လိုက်တာနဲ့ local news တွေကို for user section လေးတစ်ခုခွဲထားပြီးတော့ကျွန်တော် local နဲ့ပတ်သက်တဲ့သတင်းတွေအကုန်လုံးအဲ့ဒီ beta search app ထဲမှာဖတ်လို့ရတယ်ကြည့်လို့ရတယ်နောက်ပြီးတော့ဒီ application တွေဆိုရင်လည်း top local app တို့ essential တို့ခွဲခြားပေးတဲ့အခါကျတော့
ဘာမှမဟုတ်ဒီ Peter Set တွေသုံးရတယ် application store တစ်ခုသုံးနေရတယ်လို့ခံစားရတယ်ပြီးတော့ကျွန်တော်ဒီ application တွေရှာမယ်ဆိုရင်လည်းဒီ Peter Set မှာရိုက်လိုက်တာနဲ့ဒီ application ကဘယ် website ကဆိုတာအရာတန်းကြလာပေါ့နော်ဥပမာပြောရင်ဟိုဒီကျွန်တော် Netflix ဆိုတဲ့ဟာတစ်ခုရှာလိုက်ရထားပါတော့ဒီ Netflix ဆိုရင်ဒါပဲ APK viewer ဒါမှမဟုတ် APK mirror လိုမျိုးဒါ website တွေကဆိုတဲ့ဟာပါတန်းပြပေးတယ်အဲ့တော့ကျွန်တော် application download ဆိုတဲ့အခါမှာလည်းဒီ website က save ဖြစ်တဲ့ website တစ်ခုဟုတ်မဟုတ်ဆိုတော့ကျွန်တော်တန်းကြည့်လို့ရတယ်အကယ်၍ဒီ APK viewer တို့ APK mirror လိုမျိုးနာမည်ကြီး website တစ်ခုဆိုရင်တော့ကျွန်တော် save ဖြစ်တဲ့ application ကို down ပြီးတော့တန်းသုံးရုံပဲနောက်ပြီးတော့ဒီ app gallery မှာမရှိတဲ့ application တော်တော်များများကိုကျွန်တော်အဲ့ Peter Site ကနေအဲ့လိုပဲရှာသုံးဖြစ်တာများတယ်ဆိုတော့ကျွန်တော်နောက်တဲ့အဓိကသုံးဖြစ်တဲ့ဒီ Netflix လိုမျိုး application တွေနောက်ဒီ Adobe Lightroom လိုမျိုး application တွေကြတော့ app gallery ထဲကိုမရောက်သေးဘူးCanvas ဆုံးလို့ရေးထားရဆိုတော့မကြခင်ရောက်တော့မဲ့သဘောမှရှိရပေါ့နော်အဲ့တော့ app application တွေကိုဘယ်လို download ဆွဲမလဲဆိုတော့ခုနကကျွန်တော်ပြောတဲ့ဒီ Peter Set ဆိုတဲ့နေရာကနေ download ဆွဲမှာအဲ့တော့ဒီ Peter Set မှာကျွန်တော် application ပဲ download ဆွဲလို့ရလားဆိုတော့မဟုတ်သေးဘူးသူ့မှာကျွန်တော် YouTube video တွေအကုန်လုံးကိုရှာပြီးတော့ကြည့်လို့ရတယ်ဒါ Google Mobile Service HMS တွေဘာညာထည့်စရာမလိုဘဲနဲ့သုံးလို့ရတဲ့ YouTube ကိုသုံးလို့ရတဲ့ feature တစ်ခုလို့လည်းပြောလို့ရတယ်နောက်ထပ်ပို့ပြီးသဘောကျဖို့ကောင်းတာဒီ Peter Set ကနေကျွန်တော် map application ကိုရှာလိုက်တယ် Google Map ပေါ့နော်ဒီ Google Map ကိုရှာပြီးတော့အဲ့ Google Map ကိုကျွန်တော်သုံးကြည့်အခါကျတော့လည်းအဆင်ပြေနေတယ်ဆိုတော့ကျွန်တော် Google Map ကဒီစိုင်းရင်တွေဘာတွေလုပ်ပြီးမှအရင်တော့သုံးလို့အဆင်ပြေရပါတော့ဒါပေမဲ့အခုဒီ Nova 7 SE မှာကြတော့ Nova 7 SE မှာမဟုတ်ပါဘူးတော်တော်များများဒီ P40 Pro မှာလည်းကျွန်တော်ဟိုတော့စမ်းကြည့်ရတယ်အဆင်ပြေဆိုတော့ Google Map ကိုသုံးကျင်နေဆိုရင်လည်းဒီကျွန်တော် Peter Set ကနေပြီးတော့ map ကိုရှာလိုက် map ကိုရှာပြီး download ဆွဲလိုက် download ဆွဲပြီးတော့စပြီးတန်းသုံးလို့ရပြီဆိုတော့အဲ့ဒီဆက်ကလည်းတော်တော်လေးမိုက်တယ်အဲ့တော့အားလုံးမြင်တဲ့အတိုင်းပဲကျွန်တော်တို့လိုအပ်တဲ့ application တော်တော်များများကိုဒီ app gallery နဲ့ Peter Set နှစ်ခုနဲ့တင်ကျွန်တော်ရှာပြီး download ဆွဲပြီးသွားပြီပေါ့နော်ဒါကျွန်တော်အတွက်တင်မဟုတ်ဘဲနဲ့တခြား Huawei သုံးနေတဲ့သူတော်တော်များများအတွက်လည်းဒီ HMS သုံးရတာအဆင်ပြေပါမလားငါတို့ application ဘယ်လိုရှာရမလဲဆိုပြီးကျွန်တော်ကိုခဏလာမင်းနေတဲ့သူတွေအတွက်တောင်းတနေရတော့အထောက်အကူဖြစ်သွားလိမ့်မယ်လို့ကျွန်တော်အနေနဲ့မျှော်လင့်နေပြီးတော့ခုနကကျွန်တော်ပြောသွားတဲ့ဒီ app gallery ရော Peter Set မှာရောဒီ application တွေကို auto update on ပေးထားလို့ရတယ်ဆိုလိုချင်တာကကျွန်တော်နောက်ထွက်လာမယ့် update တွေကိုဒီ application တွေဒီ store တွေပါเนาะဒီ app တွေကနေပြီးတော့ကျွန်တော် auto update လုပ်ပေးနေလိမ့်မယ် app gallery ဆိုရင်လည်း live chat လိုမျိုး feature တွေပါတယ်အခုမှကျွန်တော်ခုပေါ့เนาะဒီ app gallery ကလိုအပ်တဲ့ application တွေပါတယ်ဆိုရင်ဒီ live chat ကနေသွားပြီးတော့ complaint တွေတက်လို့ရတယ်ဒီ application တွေပါညာ request တွေလုပ်လို့ရတယ်နောက် Peter Set ဆိုရင်လည်းဒီ widget အနေနဲ့ထားလို့ရတဲ့အခါကျတော့ဒါလေးကိုဒီ widget ကနေကိုကျွန်တော်တန်းရိုက်ပြီးရှာလိုက်အောင်ပဲဆိုတာအကြီးကတော်တော်လေးတော့မိုက်တယ်လို့ပြောလို့ရတယ်အဲ့တော့အခုဒီဗီဒီယိုက Huawei Nova 7 SE ကိုကျွန်တော်တေချာသုံးဖို့အတွက် wallpaper တွေ icon တွေ arrange ပြန်ချတော့မယ်ပြီးတော့ဘာပဲဖြစ်ဖြစ်ဒီဗီဒီယိုလေးကနေပြီးတော့ Huawei ဖုန်းဝယ်ပြီးငါတို့ app တွေဘယ်လို download ဆွဲရမှာလဲ map တွေဘယ်လိုသုံးရမှာလဲ YouTube တွေဘယ်လိုကြည့်နေရမှာလဲတွေးပူနေတဲ့သူရှိရင်တော့ဒါအဖြေလေးတစ်ခုဖြစ်သွားလိမ့်မယ်လို့မျှော်လင့်ရင်အဆုံးထိကြည့်ပေးအတွက်ကျေးဇူးအများကြီးတင်ပါတယ်ဗျ